ဟုတ်ကဲ့ဆရာကြီးဆရာမကြီးရောဘယ်လိုအချက်တွေတွေ့တာရှိပါသေးလဲ Okay, so maybe you are ကျွန်တော်ကလေးဆရာအဲ့လိုပြောလိုက်တယ်အဲတော့ရောက်တာတော့ရောက်ကြားတယ်အဲ့မဲ့ကလေးတွေကတော့လုံးကစားတဲ့အချိန်မှာဟိုတို့ရဲ့ကစားနည်းရဲ့ဟိုတွေကသိနားမလဲတော့ကြီးကြီးတာဒီကပဲကစားလိုက်တာဒီအဖွဲ့ကိုကိုရပြေးတာမြန်ရင်နိုင်တယ်အဲပြေးရပြေးကြတယ်ဒါပြောဆရာဒုတိယဘက်ကြတော့ငါဟိုတတိယလူကကြီးတယ်ငါတို့ဒုတိယလူကပြေးလို့နောက်ကြခဲ့ဆိုတော့တရားဘက်ကိုပြေးရမယ်ဆိုတဲ့ကစားနည်းကိုအက
ကလေးတွေကတိကျတော့လည်းရှိတာမဟုတ်ဘူးကိုရပါတယ်ကိုဒီကဘက်ကဘလို့ရှိသွားတယ်ဆိုတဲ့အကြောင်းကလေးချင်းချင်းကတို့ကောင်းပါသလိုညာတို့တော့တွေ့ရပါတယ်အဲ့ဒါဆိုရင်ဆီယမ်ဆရာကြီးဆံပြောခလေးတွေတည်ဖို့လေပြောပါတယ်နောက်ဆီယမ်ပြောရတယ်မှာဆရာရဲ့ကုညီပံဖို့ပြီးတာကိုလေပါတယ်နော်ဘာဘာလို့ပါလဲဆိုရင်နိပရိယပါဘို့နိပရိယကိုသုံးသွားဆိုတဲ့အပိုင်းလေးကိုပါတယ်နောက်တော့ဆရာဆရာမကြီးမတူညီတ
啊，好个吧？老弟，俺们中午来吃点稀巴的啦。啊，好个，谢谢你表吧。我这里一个哑巴，这里换换的嘛，俺们那兄弟两个，俺们那兄弟两个都表的。哎，都，你，把这个说话的嘞，是吧？我是阿伯伯，是嘛？都来看到的。都是西米西干，我们来哪里？都是说话。我，我哩？我哩？那不得了，都我哩，搞来嘛，都伢子都回来，你懂吗？都，都我哩出来。哎，你嘛都还都哑巴，没得，台面都没有。 都是西米西干，我们来哪？阿妈都是西马来的，都来看。啊，OK，喏，慢慢我，个啥物事都罗慢点啦，不慢点啦，都罗慢哦，来看的，喏，OK吧？那西马的啦，下一些买咩？啊，OK，下一表吧没？啊，有嘛？有嘛？不得行，好表。阿妈都，再，另一个，下边那个，南京最阿基，收了。 这边现在如果，但是现在给咱了，现在给咱了的呀，你们得，俺就得，俺就得，就，这边得，俺那就，票，这就没有，再就是，这就没有，没有啊，哪里有可能有？你搞的，到那看没有嘛？那我讲给咱了，肯定有，下边来，咋了？OK吧？那现在想买点西瓜的啦？没收税，马路也多收点了，不然，喏。 有些别个来，别个买别个嘛，就嘛，用上跑表进来算。第一个啥呢嘞呀？马路哎，等我那边来过些嘞。第一说楼下，咱们张开书包，顺便个啥呢？啊，你来过来嘛？书包个啥呢？等俺啥哩？皮包？喏，书包个啥呢？等俺啥哩？说顺便个啥呢？好的，喏，书包个啥呢？等俺啥哩？等俺啥？等俺啥哩？书包个啥呢？那边嘞呀？ 东莞站个啥呢？沙田街，你不晓得？哎，等俺啥嘛？所以，把这个里边他来说，个啥呢？西面呢？你不里也个拿来钱呢？里面说必须他人我来钱呢？这个你个他吧？喏，那爸爸的来说，个啥我后面木的？你不里也？喏，你不里也宝马不比罗？你个他？你不里也下边说多少八六个了没？ 喏，先生，知道没有？第二年啊，所以嘛，那十几亚洲钱呢，七十的了哩，那十几亚洲钱嘛，可怜的啊，零那啥，最好先生这样子呢，七十的吧。喏，可怜的我，你先生最好这样子嘞，八八的。OK， 就嘛，我立马别过来过，别把没。咱们把这些三亚的嘛，就嘛，咱们下，你下不了嘛，我们这边，你那边，你那边就可以，那边你那边就可以。 啊，哥，你妈说西亚个啥呢？西面那个新边的，西亚什么？一路新边的，干嘛？加一堆了，没对呀，不，喏，马路沿路啊，白龙的，啥呢？西面有南门那边去新边的了，门那来在的西亚，门那都在那，我去原来的，可怜的该个啥了？西面那不个啥？啊，哥，你妈说西亚什么？你比如说，今天说西亚新来的呀，去哪里呗？爸爸罗，俺罗去哪里呗？说西亚新面是干，那有新来的。 马路话说南门那边他卡着来来表你了，这边那立马去哪里危险？大家马路要自由自由，对面来去哪里不？嗯。
ขณะนี้เวสยากะกะซาจินด้วยผิดไหนตะญะเสียเยရှင်เล่นเฉิงโตตัดไหนตะญะตูรองติเนี่ยบาบิโลเลยสวยคลีเนี่ยดีเฉิงนี้มาเวกะซานี้ซีเมอาลุงน้าแหละบ่รู้อะเตยตูรู้เบยะเนี่ยย่านไหนเลยอ้าหุดาบ่เนาะเอ้อจาวุโลมารุดิตีทามากะเสียเยရှင်ปะเล่นเฉิงโชเม ခလေးစေရဲ့လှုပ်ဆောင်မှုကိုမြန်မြန်ပေးမယ်ဒါဆိုရင်တို့ကကစားခြင်းရနေပြီးတော့တို့လေ့လာကစားနီးစီးမင်းတွေကိုလေ့လာတချို့နဲ့အဲ့ဒီမှာလည်းပါတယ်လေဘာလို့ကဘာလို့လဲဆိုရင်ကစားရင်းနဲ့တို့ကကစားနီးစီးမင်းတွေကိုလေ့လာသိသွားနိုင်တဲ့အချက်ကလေးပါเนาะဒါဆိုရင်အမနာကောင်းတဲ့အချက်ကလေးပါပဲနောက်တစ်ခုလို့ပြပါမယ် ဒီမှာဆိုရင်ကစားတဲ့ပုံစံပေါ့เนาะကစားသမားတွေရဲ့အနေထားရှိမယ်ဒိုင်လူကြီးမှတ်တမ်းနေတဲ့သူတွေရှိတယ်ဒီကစားတဲ့ပုံစံကိုအရင်ဆုံးကြိုးရင်သိထားဆရာကိုလိုချင်တဲ့ကစားတဲ့ပုံစံကိုလည်းကိုယ်တိုင်လည်းရှင်းရှင်းလင်းလင်းသိနေရမယ်ခလဲတွေကိုလည်းရှင်းလင်းနဲ့ညွှန်ကြားချက်တွေကိုလည်းပေးရအောင်ဒီမှာဆရာတို့ခုနကကြည့်ပြီးသားမလို့ပြရတာเนาะ မင်းတို့မြန်မြန်နေရာယူပြီးွားရင်မင်းတို့အတွက်ကစားဖို့အချိန်ပိုရမယ်ဒါဆိုကလေးတွေကပို့ပြီးတော့ကစားချင်တာလေအဲ့လိုမျိုးပြောလို့လေသတိပေးစကားလေးလည်းပြောရမှာဖြစ်ပါဒီမှာကျွန်တော်တို့အုပ်စုဖွဲ့တဲ့အခါမှာเนาะကလေးတွေကိုအုပ်စုဖွဲ့တဲ့အခါမှာကျွန်တော်တို့ဘယ်လိုဖွဲ့လဲဆိုရင်အုပ်စုတစ်စုမှာပုံစံအမျိုးမျိုးရေသွေးအမျိုးမျိုးစွမ်းဆောင်ရည်အမျိုးမျိုးရှိတယ်ကြားမှเนาะကြားမှရော်ပြီးတော့ကျ
တော့လှုပ်ဆောင်ပါတယ်အဲ့ဒီ၃နှင်းမှာဥပမာ ABC ၃နှင်းရှိပါရှိတယ်ဆိုရင် A နဲ့ B နဲ့ကစားတဲ့အချိန်မှာ C ရဒိုင်းလူကြီးလှုပ်ရမယ်အဲလေးလာသူမှတ်တမ်းနေသူတွေလှုပ်ရပါမယ်ဘာအဲ့လိုပဲ B နဲ့ C နဲ့ကစားတဲ့အချိန်မှာ A ရဒိုင်းလူကြီးမှတ်တမ်းနေခုန A နဲ့ C နဲ့ကစားရင် B ရဒိုင်းလူကြီးမှတ်တယ်တလှည့်စီပေါ့နော်ဒန်းတူနော်တူညီတဲ့ပူပေါင်းပါဝင်မှုနဲ့အတူအပြန်လာအခွင့်အလမ်းတွေကိုတိုးမြင့်နိုင်ဖို့ရတယ်ကျမတို့အဲ့လိုအုပ်စုလေး၃စုကိုဖွဲ့ထားတာဖြစ်ပါတယ်။နောက်ပြကြရင်ဆရာကြီးတို့ဆရာမကြီးတို့လက်တွေ့ကစားရင်သိပါလိမ့်မယ်နော်။ဟုတ်ကဲ့ပါနောက်ပြပါမယ်။ဘာနနာလေဒီမှာလဲဆိုရင်ကလေးတွေကဘာလုပ်လဲဆိုရင်ပစ္စည်းသုံးမှုကိုတောင်းအောင်ထားပြီးရင်တို့ကပြီးသွားပြီလို့ထင်တယ်ဒါပေမဲ့ဘာလုပ်အောင်လဲနေရာကိုပြန်ပြီးတော့တို့ထိုင်ရမယ်အဲ့ဒါကိုဆရာသတိပေးစကားပြောကြတယ်ခုနကတော့အကွက်လေးတွေမှာလဲပါသွားပါတယ်နော်ပစ္စည်းသုံးမှုကိုထားပြီးတောင်းအောင်ထားပြီးတော့မကဘူးနေရာကိုလည်းပြန်ပြီးတော့ထိုင်ရမယ်ဆိုတာကိုဆရာကပြောတယ်ပြောပြီးတော့အဲ့ဒီဥစ္စာကိုဘယ်သူကသိအောင်ဘယ်သူတွေသိအောင်မလဲ။အာဟုတ်တယ်။ဒိုင်းလူကြီးတွေကလည်းသိထားရမယ်။နောက်ဒိုင်းလူကြီးတွေကမလုပ်ကြအောင်မလဲ။မတန်းနေနဲ့ဟုတ်တယ်လေ။မလုပ်ရအောင်မလဲ။ဒီကလေးတွေရဲ့လှုပ်ဆောင်မှုကိုလည်းသေသေးချာချာကြည့်ရမယ်။တို့ရဲ့တာဝန်ဒါတဦးချင်းရဲ့တာဝန်ယူတတ်မှုကိုတိုးတက်စေတဲ့အပိုင်းလေးပဲဖြစ်ပါThank you.
เออกูเสียอีเสียมาอีโลตุ้ยเลยตุ้ยบาเลยเนาะดีโลเปียกล้วยเนี่ยจะมาโลบ่าวยะเลยสวยคลีเลยอ่ะกระซ้าจิ้นยะแหละกระซ้าจิ้นยะแหละนี่พี่ตรุบ่าวนี่ลุกตัดตัวมาเลยปฏิญญาโอเพชินเนี่ยนี้แลนดิสิ้นซาต้วยขอดาเสียพี่ลุกไปล่ะเนาะだจังมุโลคลีเนี่ยอติปัญญายะยงตามะกะบุบ่าเนี่ยยะไหนนี่แหละเอตรุเนี่ยต้วยจုံนี่บ่ต้วยจုံนี่อ่ะเลยตรุอ่ะเต็งอยู่ไหนเลย ဇာပြဿနာဖြစ်ရှင်နေတွေကိုလည်းစဉ်းစားတွေးခေါ်တာမယ်အတိပညာရအောင်မကမယ်နဲ့တွေးကြုံသွားနေပြီးတော့လည်းတို့ဟာသင်ယူနိုင်တယ်ဒါဆိုရင်ကျမတို့အခုနဲ့စက်တေးရာစုကျွမ်းကျင်မှုစကိန်းနဲ့လည်းဆက်ဆက်နေတယ်ကျွမ်းကျင်မှုနဲ့လည်းဆက်ဆက်နေတယ်နောက်ပြီးတော့ကျမတို့ကာယပညာမှာသင်တဲ့နားလည်မှုရရှိရင်ကစားခြင်းနဲ့သင်ကြားနေ့ပုံစံရဲ့ဥပမာတစ်ခုပဲဖြစ်ပါတယ်အခုဒီမှာဆရာနေပြီးတော့တရ
တို့နောက်ထပ်ဘာကိုစဉ်းစားရမလဲဆိုရင်နိုင်ယုံသူများကိုနိုင်ဖို့အတွက်ပေါ့နော်သူများအသိကိုဘလို့ပိတ်ဆို့ရမလဲဆိုရင်နိပရိယေပေါ့ဒါနိပရိယေဘာကြီးမဆိုင်လားအဲနိပရိယေကဘလို့ပိတ်ဆို့မှဘလို့ကိုတန်းအောင်ဘလို့ရမလဲဆိုနိပရိယေဘာကြီးစဉ်းစားတဲ့အပိုင်းတွေပါဘူးလားအဲနိပရိယေအပိုင်းကိုလည်းဆရာကညွှန်ပြပေးတာဖြစ်ပါနိပရိယေဘလို့စဉ်းစားရမလဲဘလို့လုပ်ရမလဲဆိုတာကိုလည်းဆရာညွှန်ပြပေးတဲ့အပိုင်းပဲဖြစ်ပါအခုဒီမှာဆိုရင်ဆရာကပြောပြီးသွားတယ်။ဆရာပြောပြီးတဲ့အခါမှာကလေးကဘာလို့သူဒီမင်းကဒီမင်းကအကြောင်းသားလေးကသူ့ရဲ့တငယ်ချင်းနဲ့နောက်ဒီဘက်မှာလည်းပြောတာရှိသေးတယ်။သူ့ရဲ့တငယ်ချင်းနဲ့เนาะအပြန်လာဆွေးနွေးကြရင်ငါတို့ဘယ်လိုလုပ်မလဲဆိုပြီးအဲ့ဒါဆွေးနွေးကြတယ်။ဒါဆိုရင်အုပ်စုတွေမှာအပြုသဘောဆောင်တဲ့အပြန်လာဆက်သွယ်မှုတွေတိုးတက်လာတာပဲဖြစ်ပါတယ်။အဲ့အလားတူပဲနောက်ထပ်ဆက်ပြက်ရင်နောက်ထပ်ဆရာမေးတို့ခုနကြည့်ပြီးသားမှာပါပါတယ်ကျောင်းသားလေးတွေကလည်းသူတို့ဆွေးနွေးကြတာကိုတွေ့ရပါတယ်။ဒါဆိုရင်ကျမတို့ဒီကာယပညာအကြောင်းသုံးစာအုပ်နဲ့တေယောညွန်တန်းအသည့်ရဲ့အဓိကရည်ရွယ်ချက်တစ်ခုပဲ။ကလေးအကြောင်းသားအလုံးတွေဘာလို့ရရှိခြင်းလဲဆိုရင်လေးနဲ့စွာတွေးခေါ်ခြင်းအခွင့်အရေးကိုတေချာစွာရရှိစေဖို့ပဲဖြစ်ပါတယ်။အဲ့ဒါလေးတွေကတော့တကယ်ဒီကျမတို့ရဲ့တေယောတဲ့အသွင်မြေလက္ခဏာလေးတစ်ခုเนาะအရေးကြီးပါတယ်အဲ့ဒီကလေးတွေစဉ်းစားတွေးခေါ်ဖို့အတွက်။နောက်တစ်ခုဆရာကြီးဆရာမကြီးတို့ဒါကြည့်ပြီးပါပြီเนาะဒီကစားနည်းလေးอ่ะသူကမျှတာတာဖြစ်နေတယ်เนาะမှားနေတာဗောမမျှတာဖြစ်နေတာကိုเจ้าသူလေးတယောက်ကဒီပြဆရာကိုသွားပြောတယ်အခွက်လေးအခုဒီမှာဆိုဘယ်သူတွေကဆုံးဖြတ်သွားလဲ
เออเจ้าน่ะเสียไม่ส่งเพ็ดผู้เนาะเจ้าน่ะเจ้าตู่ฤดูเว้ยส่งเพ็ดค้านน่ะだเจ้าพวกเสียดีมาซื้อเจ้าน่ะเจ้าตู่ฤดูก็ได้พยายามพิเศษหมดสิ้นซาตวยขอดับบ่เว้ยดีก็เลยอ่ะดีดีโลไปดาဖြစ်ပါတယ်เนาะဒါဟိုဒီကနေပြောကျွန်တော်တို့ဒီပြောက်ွက်တွေကနေပြောကျွန်တော်တို့ကအများကြီးကျွန်တော်တို့เสียเสียမှာတွေကတင်ယူရရှိပါတယ်เนาะတင်ယူရရှိအကြောင်းတွေအများကြီးရှိပါတယ်နောက်တစ်ခါပါလဲဆိုရင် เสียดาซื้อเจ้าหน้าเจ้าหนูเนี่ยอมาตะคู่ตุ้ยมั้ยซื้อบาโลกก็เลยเสียโหเปล่าว่ามั้ยเสียโหเปล่าไปแล้วตะดั้นลงเนี่ยบาโลกแต่กูตะดั้นลงเนี่ยซื้อนี่ซื้อนี่พี่တော့มาไดลูเปียวเอาตองเหมือนชื่อไดลูจี้ดิเลลาดูเนี่ยหมัดตั้นดูเนี่ยตัวเราชิ้นปะพี่တော့ส่งเพ็ดตัวล่ะဖြစ်ပါဒါเจ้าๆเจ้าหนูฤดูเว้ยส่งเพ็ดค้านเนี่ยไปเลยเนาะตัวเราไปพยายามเอาพิชิญตัวล่ะโอเคป่ะนาวตะคู่ไปป่ะมั้ย ไอ้อุดิมาบลูဖြစ်သွားတယ်ပိတ်တက်သွားပြီသူတို့ရရှိသွားတဲ့သူတို့တွေ့ရှိသွားရင်ဤပရိယေကိုအတုံးချပြီးတော့သူတို့ကစားတတ်ပြီးတော့သုံးွက်တံမို့သူများကွက်ကိုပိတ်တက်သွားတဲ့အပိုင်းလေးပဲဖြစ်ပါတယ်ဒီကနေ့ဘုရားစစ်တပ်ဘုံတင်နေတဲ့နောက်ဆုံးအချိန်မှာလည်း အခုဒီမှာဆိုရင်လေဆရာနဲ့ကစားခြင်းရလောက်ကိုအတီးပြုတယ်အတီးပြုပြီးသွားရင်ဘာလို့လဲအားပေးလေးစားတဲ့အနေနဲ့လက်ခုပ်တီးပြီးတော့အားပေးလေးစားမှုကိုပြတဲ့အပိုင်းလေးပဲဖြစ်ပါတယ်အဲ့ဒါရင်နောက်ဒီနေ့ဒီကနေ့ဒီနေ့ဒီတန်တော့ဒါ ဟုတ်ကဲ့ပါဆရာကြီးဆရာမကြီးဆရာကဒီကိုအခုစစ်စေးကဲဖြတ်ခြင်းအပိုင်းပေါ့အဲ့လိုစစ်စေးကဲဖြတ်ခြင်းအပိုင်းလဲမှာခုနဆရာကြီးဆရာမကြီးလို့ဇာနှစ်မှာလေ့လာခဲ့တဲ့အချက်သေးတွေကစစ်စေးသွားတာဟုတ်လားမဟုတ်လားပရမအုံးဆုံးမေကုံးလေးမေးလိုက်တယ်ဇာနီစီမျိုးဟိုဒီကောက်ဇာတဲ့ခါမှာဘာဖြစ်လဲလို့သူမေးလိုက်တယ်ပျော်လားမပျော်လားမေးဘူးလားဒါဆိုရင်တို့ခုနကကယူရကျတိလေးခုရှိတယ်အခန်းစား
ပါတယ်လေအဲ့ဒါဆိုရင်လှုပ်ရှားမှုဆိုင်ရာနယ်ပယ်လဲပါဝါပြီနောက်ကစားနီးစီမင်းကိုပြန်ပြီးရှင်းပြနိုင်လားမမေးဘူးလားဒါဆိုရင်ဘယ်နယ်ပယ်ပါဝါတယ်ဒီမှုဆိုင်ရာနားလဲဘူးနယ်ပယ်ပါနောက်မေးခွန်းတစ်ခုရှိပါသေးတယ်အားလုံးအဆုလိုက်တငယ်ချင်းများနဲ့ ဘူပေါင်းဆောင်ရခလာဆိုတော့မေကွန်လေးပါခလာဒါဆိုရင်ညီမတို့အချမ်းမှတ်ခဲ့ရွေကြည်လေးခုပါအောင်စစ်စေးအကဲဖြတ်သွားတာကိုလည်းတွေးပါတယ်เนาะနောက်တစ်ခုအဲ့လိုစစ်စေးတဲ့အခါမှာเนาะကလေးတွေဘာကိုစစ်စေးလဲဆိုရင်ညီမတို့အနိုင်အရှုံးထက်เนาะအနိုင်ဆုံးထက်ဘာကိုစစ်စေးမလဲကလေးတွေရဲ့လှုပ်ဆောင်မှုအဲ့ဒီလှုပ်ဆောင်မှုတဲ့အခါမှာခုနကလင်းမြန်ဆက်လက်စွာပြေးရမယ်နောက်ဘာပါသေးလဲ นี่ปริเยเอาไอ้นี่ปริเยปုံเรมาปูပြီးတော့စစ်စေးတာကိုတွေ့ရပါလေဆရာကြီးဆရာမကြီးဒါပါပြီเนาะဒါဆိုရင်ညီမတို့တရားတွေ့ရှိခဲ့ရဗီဒီယိုတွေတွေ့ရှိပါနောက်ဆရာကြီးဆရာမကြီးတွေ့ရှိခြင်းเนี่ยပေါင်းဆက်ပြီးတော့ပြောလို့ရပါโอเคပါအခုဘယ်ဘိုင်းကိုညီမဒီဘိုင်းပြီးရင်တော့အလက်ချိန်ပေါ့ဒါမို့လို့အခုအလက်ချိန်ကိုဆက်ယူလို့ရမလားဘာဖြစ်လို့ဆိုတော့ညီမတို့နှစ်တစ်ကိုသွားလိုက်ပြီး
ာပြီးတော့မှကျမတို့အလက်ချိန်ပေးလို့ရမယ်။အဲ့ဒါမှပို့ပြီးအဆင်ပြေတယ်လေဆရာကြီးဆရာ။အဲ့ဒါဆိုရင်ကျမတို့အလက်ချိန်ယူခြင်းနေပြီလား။တစ်ဆက်တည်းယူတာပို့ကောင်းလေ။နော်။အဲ့ဒါဆိုရင်ဟုတ်ကဲ့ကျမတို့စာမျက်နှာ163ပါ